အားလုံးမင်္ဂလာပါရေရှမ်းနေပါပြန်လဲကျေးဇူးလိုက်ပါတယ်ကျွန်တော်တို့ဒီနေ့အတူတူကြည့်မယ်ဗီဒီယိုကလစ်ကတော့ only cool ရဲ့ဗီဒီယိုကလစ်ဖြစ်ပါတယ်ပုံမှန်အတိုင်းတာမန်အတိုင်း only cool ဗီဒီယိုကလစ်တော့မဟုတ်ပါဘူးဘာလို့ဆိုအုံမရရှမ်းမြင်တော့ကျွန်တော်တကူကအစင်ပြေဘူးဗျာဒါကြောင့်ကျွန်တော်AK47 နဲ့ only ခံရဲ့အညာကိုတစ်ချက်လေးပစ်ချပြီးအုံဒီကိုကုပြခဲ့ခြင်းဖြစ်ပါတယ်အားရနဲ့